နိုင်ဘူးနော်ဘာလို့ပြနိုင်နော်ဟုတ်ပါပြီငါနဲ့လည်းမကွဲနိုင်ပါဘူးကဲငါနားနေကြီးလို့ပါဟာ အခုတော့နားနေကြီးတယ်ပေါ့အရင်ကတော့ဖုန်းလေးဆက်ပြီး hello အမလေးချင်းလေးရဲ့အတန်းလေးကချုံနေတာပဲခေါ်လာတယ်မှာဘာနဲ့မှမလဲနိုင်ဘူးအခုကျတော့ရှင်ကခါဝိုင်း ဟုတ်ခါတယ်လို့လေငါလည်းတခုံးမှမပြော ခါတယ်လို့ပြောတယ်အတူတူပဲလေဘာမှမကွာလိုက်ဘူးရှင်တော်တော်ခါတယ်လို့ပြောလိုက်လို့ပဲကျမရင်ထဲမှာတော်တော်ခါဝါတာကိုသွားလိုက်ရေခါဝါ ငါအဲ့ဒီထိလည်းငါရောက်အောင်မပြောပါဘူးငါရှိကိုပြီးပြောပါပါ ကိုသွားလိုက်ရေကျမအဲ့လိုတော့မရွေးလိုက်ပါနဲ့အဲ့လိုပြောလိုက်ပါနဲ့ဗါလေရှင်ကမိုးရင်းမှာကျမမိုးချွတ်ပြီးသိသိချင်းလို့လားဟမ်မိုးချွတ်ပြီးသိသိချင်းလို့လားအမလေးပေးနေမေပြောတော့တမီးနာမတော်ပြီလားအခုတမီးဒုက္ခနဲ့လာနဲ့တွေ့ပြီအဖေနဲ့မေအခုတော့လင်းစုံမရတဖာဖာဆိုတဲ့တိုင်းတမီးမဒူးနေနေရတောင်းနေရပြီရှင်ကျမရွေးနေတာတမီးရွေးနေပြီတမီးကိုကိုထီးလက်ရောက်ကြောနေတယ်တမီးကိုမလောက်ရတော့သူ့ကောင်းနဲ့သူတိုက်နေတယ်လုံးလိုက်စမ်းမကျမလုံးလိုက်စမ်းလို့မရွေးပါနဲ့ကျမမလိုက်စမ်းပါအရင်လောက်ချင်နေတယ်ပေါ့ဟုတ်ပါဘူးငါကစိတ်တိုးနေတာပါ ဘာလို့စိတ်ထဲမှာကျမကိုရနေချင်မှပြနေတာအမေနဲ့မေအမေတို့ပြောလိုက်တော့နားမတော်ဘူးအခုလည်းရှိတာဆိုဟာမပြတ်ပါဘူးမပြတ်ပါဘူးညငါကြည့်တာလဲ3နှစ်ရှိပါပြီငါဘာပဲလုပ်ပြီးလို့ငါတောင်းပါမင်းသေးတော့မှာမလားငါတိုက်ဖို့ပြရမလားကျမကွာနေသွားမယ်မသွားချင်တော့ရှိဘူးမပါဘူးပြီးရောစမြရဲ့ဒီမှာဈေးပို့ပြီးသွားပြီဆိုတော့ကြည်ပြန်ထွက်မှာလားမထွက်အောင်လား။အဲ့လိုရှိသဘောလေ။ဗါလေ။ရှင်ကကျမကိုအရာရာတိုင်းမင်းနေပါလေဆိုပြီးတော့အဲ့လိုသဘောမျိုးနဲ့ကျမကိုထိုင်ပြီး။အဲ့လိုပြောတာမဟုတ်ဘူး။ငါပြောတာငါပြောလဲပြောစရာရှိလို့ကအနည်းတခုတော့တောင်းဆိုချင်လို့ပြောရမှလည်းကြောက်လဲကြောက်နေတာအန်းနေတော့လေ။ရှင်ကျမရွက်ပြန်ပြီလား။ရှင်ကျမကိုကျမဗါလေကျမဘလူးရ။အဲ့လိုပြောတာမဟုတ်ပါ။အဲ့လိုပြောတာမဟုတ်ပါဘူး။ဘယ်လိုပြောရလဲရှင်။မဟုတ်ပါဘူး။ငါအဲ့ပြောတာအဲ့လိုမျိုးကိုပြန်ပြောမှလည်းကြောက်တယ်။ပြောတာဆိုဟုတ်တယ်လို့ပြောတာလား။မဟုတ်ဘူးအဲ့လိုပြောတာမဟုတ်ဘူးကိုပြောတာကွာ။ကယ်ဒီကြီးကိုလိုက်လာပြီးတော့ကိုပြောတာကွာဆိုတာကွာ။ပတ်ဝန်းကျင်နောက်တစ်ခါတငယ်ချင်းတွေရှိတဲ့ခါကျတော့လေကိုတိခါကြတယ်ပေါ့အဲ့ဒါကြောင့်မလို့ကယ်ဒီကြီးကိုနောက်လိုက်မလာပါနဲ့လို့အဲ့ဒါလေးပြောချင်လို့ကွာ။ဘာပြောလဲ။ကယ်ဒီကြီးကိုလိုက်မလာပါနဲ့။ကယ်ဒီကြီးကိုလိုက်မလာဘူး။ကယ်ဒီကြီးကိုကျမလိုက်မလာဘူး။ပြောတာဆိုတာလေကိုတွတ်လိုက်ရေအရင်ကတော့ရှင်းရလေကျမကိုချစ်လာပါရဲ့ကြိုက်လာပါရဲ့မင်းပဲတော့မင်းနောက်ကကိုလိုက်မယ်ကိုပဲတော့မင်းကိုကိုနောက်ကနေပြီးတော့ခေါ်ရမယ်ဆိုပြီးတော့လေကျမအနောက်ကနေပြီးတော့အမင်းကိုတပလက်နဲ့ပြီးတော့ခွေးလေးလိုလိုက်နေရတယ်အခုကျမမရောက်ပါနဲ့အမီးဆိုလဲခွေးဆိုတာကိုသဘောပေါက်ပါတယ်ဘာနဲ့ခွေးတော့ထဲမပြောပါနဲ့အမီးတော့ကွာတပလဲလားဟုတ်တယ်လေရှင်းပြီးတော့တပလက်လိုက်တာလေဟုတ်ပါပြီအဲ့ဒါကြောင့်မလို့ကိုကလည်းတောင်းမှန်နေတာပေါ့နော်ဂိတ်ကိုလိုက်မလာပါနဲ့ကိုလည်းရှက်လို့အဲ့ဒါကြောင့်မလို့ပြောတာပါမဟုတ်လိုက်လာဘူးပေါ့အဲ့ဒါပြောတာပါနော်အဲ့ယောဟယ်လိုကျူလာဒီပေါ့ကျမရှင်ကိုဖုန်းခေါ်မယ်ကျမတိုက်တဲ့ချိန်ခေါ်မယ်ကျမခေါ်ချင်တဲ့ချိန်ခေါ်မယ်ရှင်ကျမခေါ်တာနဲ့ကြိုင်ရမယ်ရေလုံးမဆုံးရင်ကြိုင်ရမယ်နော်ရှင်မကြိုင်လို့မှနောက်ထပ်တော့ကျမထပ်ခေါ်ရလို့ရှင်ကဲဒီကိတ်ကိုကျမရောက်ပြီပဲလုံးဝမကြိုင်ဆိုလို့ရှင်လည်းရှင်ကိုကျမကောင်းနဲ့ခွဲမှာအေးပါအဲ့ဆိုလေပြီးရောလေကျမပြောတာနားလေနော်နားလေပါတယ်ဖုန်းခေါ်တာနဲ့ကြိုင်ရမယ်နော်ဖုန်းခေါ်တာနဲ့ကြိုင်ရမှာပေါ့နော်ဒီမှာဒါကျမဖုန်းရှင်ကျမခေါ်ပါအဲ့ပါကိုကယ်ရီဆွဲနေလို့အတန်ဒီပါတောင်းစဖြစ်တဲ့ဆိုလို့ကျုံပါမအဲ့ဒါလေးကျမကမင်းမကယ်ရီလိုက်လာရင်တော့ငါတို့တတ်တာအောင်မယ်ကွာဟာဒီမှာငါတော့မသွားရလေဘောဝင်နေပြီလေကိုင်းနေတော့တန်ကိုင်းလိုက်မကိုင်းလို့ရှိရင်ရှစ်ကောင်ကျမရိုက်ခွဲမှာနော်အေးပါအဲ့ဒါငါသွားရမယ်နော်သွားတော့ပြောပါလားမပြောပါဘူးမိမရဲ့ခေါင်းနေလေကိုင်းတယ်လို့ကိုင်းနေတယ်လေမိမရဲ့အိမ်ကလာတယ်ကွာမင်းဆက်တာဘယ်နဲ့ချိန်မှမသိဘူးကားလားဗျငါဆက်တိုင်းနဲ့ကိုင်းနေတာပဲကျွန်တော်ဆမ်မနီးကသွားရလို့ဗျကျွန်တော်မနီးကမသိဘူးဗျဟုတ်ကဲ့ပဲသွားတယ်ဘာမင်းလည်းမဟုတ်ဘူးလားပြောလားကိုင်းပါရဲ့ကိုင်းတယ်ငါ့ကိုမင်းဆက်တိုင်းနဲ့ကိုကိုင်းနေတာပဲဟုတ်ကဲ့ပါကွာတော့ခဏလေးတော့အခုဟုတ်တယ်အခုပတ်စင်ကြလာဟေးမင်းလည်းတော့ဟုတ်တက်လေကိုတက်အဲ့မှာအိုးမိမကိုရစ်တယ်လို့မထင်ပါဘူးကွာဟုတ်လေကိုကျွန်တော်သိရမယ်လေဟုတ်တယ်အခုဒီကိုတက်ခိုင်းတာကျွန်တော်မိမပတ်စင်ကြလာလို့ကိုပို့လိုက်မယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ခဏလေးပါကိုမောင်းပေးမယ်ခဏတော့အရေးကြီးတယ်ပြောရနော်ဒါမှဖုန်းနဲ့လည်းပြောနေတယ်အေးပါအဲ့ဒါမှခဏလေးစိမ့်ပြီးတော့အုတ်ခဲလေးရှိတယ်ဖဲပေးသားမှာကျွန်တော်ဟုတ်တယ်ခဏလေးတော့နော်ခဏလေးတော့အေးအလုံးမပြော
အကိတ်မှာဘယ်လိုလုပ်ရှိမှာတော့အဲ့တော့ပါစင်ချက်ထွက်သွားလေအာအဲ့မှာအကိတ်ကကောင်ထဲမှာဝိုင်းလိုက်လို့လည်းရှိတယ်ငါထွက်သွားတာအဲ့ဒီအခုခေါ်ကချင်းငါကင်လိုက်တာဟုတ်မကြားတာဆိုင်ငယ်မောင်းနေလူမှာပါစင်ချက်ပါလို့အာပါစင်ချက်ပါတယ်ဟုတ်ပါတယ်လို့ပြောပြသားမှာ ဟုတ်ပါတယ် ကြားလာမင်းကြားလာအဲ့ကိုပါစင်ချက်ပဲအာဒီတော့ယောက်ျားလိန်နေထူတာဘလို့မိမတိုင်ပြစ်မှာတော့ကျွန်တော်ယောက်ျားပါလို့ပြောပြသားမှာဗျာ ဟိုကျွန်တော်ယောက်ျားပါဗျာယောက်ျားပါဗျာ ယောက်ျားပါတွေ့လား နန်းရောက်ပြောပါနော် ဟုတ်ကဲ့ပါအာမဟုတ်ဘူးလေခဏပဲအခုပုံပြီးပြန်လာမှာအေးပါစိတ်ကြပါနင်းစတိုင်းငါကြိုက်ပါတယ်ဒီဖုန်းကိုဩနင်လည်းချင်းလိုက်တာဟဲ့ဖုန်းမကြိုက်ခေါင်းရိုက်ခွဲမယ်ဆိုတာကြီးပဲအခုကြိုက်တာမဟုတ်ဘူးလားအခုခဏလေးဆိုင်ငယ်မောင်းနေလို့အတန်လေးမြောက်မလို့ကမကြားလိုက်တာဒါတော့မှအမဘာစင်ကြပြောလို့အခုကိုယ်တိုင်ပြောလိုက် မြင်နေပါ ဟုတ်ကဲ့ပါခဏလေးပါဟုတ်ပါအေးပါငါနားမကြီးပါနဲ့ငါအလုပ်လုပ်နေတာဟောအဲ့လိုပြောတာမဟုတ်ဘူးမိမပြောတာနားကြီးတယ်လို့ပြောတာမဟုတ်ဘူးအဲ့တော့ဒါပဲနော်အေးပါကိုင်နာတယ်ပြောဟုတ်ကဲ့ပါခဏလေးပါကွယ်ပါစင်ကြလည်းအရေးကြီးတယ်လို့ပြောနေလို့ဟောအရေးကြီးကွက်ကိုလမ်းလျှောက်သွားလားဟုတ်ပြောတာမဟုတ်ဘူးဒါပဲနော်မိမနော်ကိုင်မမိမကြိုက်တဲ့ချိန်ခေါ်လိုက်ကြိုက်တဲ့ချိန်ခေါ်တာကိုဖုန်းကင်နေတာပဲဒါပဲနော်ဟုတ်ကဲ့ပါချက်တော့ကွာတော့ကိုလုံးမစားတော့အားနာလိုက်တော့ဟုတ်ကဲ့ခဏလေးတော့နော်ခဏလေးဟုတ်ကဲ့ခဏလေးဟယ်လိုမိမဟယ်လိုအခုလေးနေကြိုင်လိုက်တယ်လေဟာဘုတ်ပတ်တဲ့အခုသွားဖို့လားဂိတ်ကိုပြန်မရောက်သေးလားမိမတော့ဂိတ်ကိုပြန်လာပြီဟိုကွာအချောင်းကြီးပါသွားလို့လေမိမ ဟဲ့လို့မြင်လို့ဗျာ အဲ့မှာဟုတ်ကဲ့ခဏလေးပါဒီပါဒီကလည်းမကြိုက်ပါနဲ့ဖုန်းကြိုက်ပါမကိုယ်လိုစိတ်ညစ်နေတဲ့လေတိုင်းနဲ့မင်းကိုပြောတာမဟုတ်ဘူးလေအေးပါဟောညလည်းငါအလုံးလုံးနေတဲ့ဟာကိုဘယ်မင်းငယ်ကြီးမှသွားလာမဟုတ်ဘူးဒီမှာအဲ့ဒီလူကိုအခုချိန်ကြီးပတ်စင်ကြမချသေးဘူးဟုတ်တယ်မရောက်သေးလို့ပြောလိုက်အခုတစ်ချက်ပြောပြတာ ဟုတ်တယ်မြောက်သေးဘူးဟုတ်တယ် တွေ့လာကြလားမင်း မြင်လို့ဗျာရေးကြည့်လို့ကြောက်ခဏလာတာ ဟုတ်ကဲ့ပါခင်ဗျာ ရတော့ဗျာ နောင်ပေါ်တယ်မိမရဲ့ကကြီးပြောတာငါလည်းအခုအလုပ်ကိစ္စနဲ့ဟုတ်လားအခုပတ်စင်ကြပို့နေတာအခုမနေ့စောကြီးဒီအကြောင်းကြီးလေးတစ်ခုပဲရသေးတာဘာမှလည်းပတ်စံရသေးတာမဟုတ်ဘူးလို့ ဒုက္ခပဲ ပြောငါနားအောင်လေပြောပြန်မပြောဘူးမြင်လို့ပါမဟုတ်ကျွန်တော်ချိတ်တာရေးကြည့်တယ်ဟိုငွေကြီးကိစ္စဗျာ ခဏလေး ဟုတ်လားပဲလို့လို့ အော်မင်းမပြန်မပြောနဲ့လို့ငါမပြောဘူးလေနားထောင်နေတယ်လေပြန်ပြောမယ်ဟာပြောမယ်ကဲမင်းမတမင်းစားယူပါလားရေချိုးပြီးပါလားအိပ်ပြီးပါပြီလားအခုဘာလုပ်နေလဲမစားလိုက်တာမမင်းမပြောဆိုအေးပါ ဟိုကျွန်တော်ခဏရေးကြည့်လို့မလား ဟုတ်ကဲ့ပါကွယ်ခဏလေးပါကျွန်တော်မင်းကကိုပြောနေလို့ပါညာဟုတ်ကဲ့ပါခဏလေးပါ မဟုတ်ပါဘူး အဲ့တော့ပြီးမှပြန်ဆက်လိုက်တော့အဲ့ဒါဒါပြီးပါကို မြင်လို့ဗျာဟုတ်ကဲ့ငွေကြီးကိစ္စဗျာ ဟုတ်ကဲ့ပါကွယ်စိတ်မဆိုးပါနဲ့ခဏလေးပါဟုတ်ကဲ့ပါကွယ်မမဘူးဟိုကျွန်တော်မိမအဲ့လိုပြဿနာစားတယ်လို့ရာဝင်နေတော့လေဟေးရဟုတ်ကဲ့နားထောင်နေပါလေမိမရေဘာလို့မဟုတ်တော့ဘာမှမလုပ်ပါဘူးမလုံးကိုမလုံးအေးပါအမေကွာမင်းစိတ်ဆိုးတဲ့လေတန်းနဲ့လေကိုတခါမှလည်းမပြောဘူးအဲ့ဒါမင်းအမေကနေပြီးတော့စိတ်ဆိုးတာလားစိတ်ဆိုးနေလို့ဒီနားလေးပြောနေတာလားဆိုကိုဘယ်တော့မင်းစိတ်ဆိုးတဲ့လေတန်းနဲ့ပြောဘူးလို့အခုလည်းပြောနေစောနာပြောခဲ့တယ်ဆိုတာလည်းစိတ်ဆိုးလို့မဟုတ်ဘူးလေပတ်စင်ကျပါလာလို့မဆိုင်ရမောင်းနေတဲ့ခါကျတော့ကွာဖုန်းနံမကြားရတာပြီးတော့ဟိုဖုန်းချလိုက်တယ်ဆိုတာလည်းပတ်စင်ကျလည်းတအားပြောနေတော့လေအဲ့တော့ကွာဖုန်းကိုချပြီးတော့ကွာသွားတာဒီမှာမမရကဲချစ်တယ်မင်းမတအားချစ်တယ်နော်ဟဲ့ရ ခင်ဗျာမိမကြည့်ခင်ဗျာအိမ်မနေပါလားဟုတ်လို့ကိစ္စဆက်နေ ဟုတ်ပါဘူးကျွန်တော်မိမနဲ့ဖုန်းပြောနေရတာမဟုတ်လို့ပါဗျာ သူကရေးကြီးကထိုက်တာဗျာ ဟုတ်ကဲ့ပါသူဝေးကြီးကလုံးလုံးပြဘူး ဟုတ်ကျွန်တော်ပို့ပြီးပါခဏလေးပါပို့လိုက်လားဟုတ်ကဲ့ကတော့မခက်အဲ့လိုကျွန်တော်ကယ်ရီကပေးခဲ့ဦးလေ ကိစ္စတော့ဒါပဲရအောင် မိမဒီလောတဲ့ဒီမှာကယ်ရီမစီတော့ပဲငါလည်းပတ်သက်တယ်ဗျာမမရတော့ဘူးမိမရဲ့အမဘူးလေနင်းခေါ်လို့ငါပြောနေတာလေကွာအေးဒါပဲ